Okay, ဒီဗီဒီယိုမှာတော့ drop off ဆိုတဲ့သုံးလင်းကြည့်အောင်နော် drop off drop off အဲ့တော့ drop someone off ဒီ someone နေရာမှာကိုယ်ကပြောချင်တဲ့လူကိုစားထိုးရမှာပေါ့နော် drop someone off အဲ့တော့ drop off လုပ်တယ်ဒါရှိမှလည်းသိမိလားနော်အဲ့တော့ပစ္စည်းတစ်ခုကိုကိုယ်ကတနေရာမှာသွားပြီးတော့နော်သွားထားခဲ့တယ်နော်ဝင်အပ်ခဲ့တယ်အဲ့ဆိုဘယ်လိုပြောလဲ drop off လုပ်တယ်လို့ခေါ်တယ်နော်ပစ္စည်းတစ်ခုကိုတနေရာကိုသွားပြီးတော့သွားထားတယ်သွားအပ်တယ်သွားပေးတယ်အဲ့ဆိုဘာလဲ drop offokay ပစ္စည်းတစ်ခုကိုကသွားပြီးတော့ယူတယ်သွားပြီးတော့ရွေးတယ်အဲ့ဆိုပါလေ pick up ဒါပစ္စည်းပေါ့နော်လူတဲ့အဲ့လိုပဲနော်ကိုကလူတယောက်ကိုနော်ကားလေးနဲ့ခေါ်သွားပြီးတော့တနေရာမှာကိုကချထားပြီးခဲ့တယ်အဲ့ဆိုပါလေ drop off လုပ်တယ်ပေါ့နော်ကိုကတနေရာကိုသွားပြီးတော့လူတယောက်ကိုသွားပြီးတော့ကျူတယ်အဲ့ဆိုပါလေ pick up လုပ်တယ်ပေါ့ရလားသဘောကျအတူတူပါပဲနော်ပစ္စည်းဆိုရင်သွားထားတယ်နော်အဲသွားအပ်တယ်နော်အဲ့တော့ drop off ပေါ့ okay လူဆိုရင်တော့ကားလေးနဲ့ခေါ်သွားပြီးတော့ချထားပေးခဲ့တယ်အဲလိုက်ပို့ပေးတယ်နော်pick up နော်ကွာ pick up ကြတော့ပစ္စည်းကြတော့ဗါလဲသွားပြီးတော့ရွေးတယ်အဲသွားပြီးတော့ယူတယ် okay pick up လူကြတော့ဗါလဲသွားပြီးတော့ကျူတယ်ဒါပဲပေါ့သဘောကျရအောင်တူတူပါပဲ okay အဲ့တော့သူ့ရဲ့ definition ကိုကြည့်အောင် take someone to a place and leave them there or take someone to a place နော်လူတယောက်ကိုတနည်းအောင် take ခေါ်သွားတယ် and ပြီးတော့ leave them သူတို့ထားခဲ့တယ် there အဲ့ဒီနေရာမှာသူတို့ထားခဲ့တယ် okay ကဲပုံလေးကိုကြည့်အောင် okay the bus stop မှာသူကစောင့်နေတယ်ပေါ့ I'm going to Westmore ဩငါ Westmore သွားမလို့ဟုတ်လားเนาะ I'm going to Westmore Westmore သွားမလို့ဆိုတော့သူကဘာပြောလဲ come on လာ come on I'll drop you off ငါမင်းကိုလိုက်ပို့ပေးမယ်ဩ I'll drop you off ရမလားငါမင်းကိုလိုက်ပို့ပေးမယ် I'll drop you off drop you off okayဒီမှာ I will ပေါ့ဟုတ်မလား offer နော် logo လောက်တာကန်လန်းတာအဲ့လိုချင်းနေမှာ will ကိုသုံးလို့ရနော် logo လောက်တဲ့ခါမျိုးမှာနီးကန်လန်းတဲ့ခါမျိုးမှာကိုယ်တခုလုတ်ပေးမယ်ပေါ့အဲ့လိုကန်လန်းတဲ့ခါမျိုးမှာ will ကိုသုံးလို့ရအဲ့တော့ I will I'll okay I'll drop you off ငါမင်းကိုလိုက်ပို့ပေးပါမယ်ရမလား okay ကဲရောက်ပါပြီ bye thanks for dropping me off ဩကိုလိုလိုက်ပို့ပေးတဲ့အတွက်ကျေးဇူးတင်တယ် dropping me off okay thanks for dropping me offကိုယ်လိုလိုက်ပို့ပြီးတဲ့အတွက်ကျေးဇူးတင်တယ်เนาะ thanks အစ်ပါမယ်เนาะ okay thanks လို့ပြောခြင်းဘူးဆိုရင် thank you အဲ့လိုပြောเนาะအစ်မပါဘူး okay thank you for dropping me off thanks for dropping me off okay ကဲနောက်တော့ကြားလေးကြည့်အောင် could you drop me off at the bank and drop me off မင်းကလိုက်ပို့ပေးလို့ရမလား could you drop me off at the bank မင်းကဘန်ကိုလိုက်ပို့ပေးလို့ရမလား could you ဘောက်တယ်လေ request တော့တာเนาะ can you could you will you would you ဒါတင်မိတာเนาะ can you could you will you would you ဒါ polite request ပေါ့เนาะ could you ကြတာပါ polite ရင်ကြီးကြီးခိုင်းတာပေါ့ okay could you drop me off at the bank ဘန်ကိုလိုက်ပို့ပေးလို့ရမလား okay sure I'm going to drive right past the bank okay sure ရတာပေါ့ of course certainly no problem ဒါလေးလည်းသုံးလို့ရတယ်เนาะရတဲ့ကိစ္စမရှိဘူးเนาะရတာပေါ့ sure I'm going to driveOh, I'm going to drive, no? ငါလည်းကောင်းမောင်းသွားမှာပဲ I'm going to drive. Right, right. So, ဒီနေရာမှာ etcetera ကိုပြောတာ။အတိအကျတော့ तू ပြောနေတာ။ဟုတ်ပြီနော်။ तू ကဒီအတိအကျဆိုတော့ तू ကပြောနေတာဖြစ်တဲ့အတွက် तू ထည့်တာ။ဟုတ်ပြီနော်။အဲ့တော့ right ကိုခဏမေ့တာ။ Pass a bank, no? ဘဏ်ရဲ့ရှိရာဖြတ်ပြီးတော့နော်။ဘဏ်ကိုဖြတ်ပြီးတော့အဲ့တော့ I'm going to drive. ငါလည်းကောင်းမောင်းပြီးတော့သွားမှာတဲ့။ Pass a bank. ဘဏ်ကိုဖြတ်ပြီးတော့ကောင်းမောင်းပြီးတော့သွားမှာ။ဘဏ်ရှိရာနေပြီးတော့ကောင်းမောင်းပြီးတော့သွားမှာ။အဲ့တော့ etc အတိအကျဆိုတဲ့ပါအတွက်ဘာဖြစ်လဲဘန်ရှိတက်တက်ရနေပြီးတော့ငါလည်းကောင်းမောင်းပြီးတော့သွားမှာပဲတဲ့ okay right card ဒီမှာဘာပြောလဲ etc အတိအကျဆိုတော့သူပြောချင်တာဖြစ်တဲ့အတွက်ချက်ထားတာ okay ကျွန်တော်ကစကြအောင် why are you late မင်းဘာဖြစ်လို့နောက်ကျလဲ why are you late ပြီးရပြောတယ် I dropped Sharon off at her house or I dropped Sharon okay Sharon เนาะ I dropped Sharon off at her house เนาะ Sharon ကိုသူ့အိမ်ကိုလိုက်ပို့ပေးနေလို့ဟာကာဘရော့ခ်ဒေါင်သူကပြတ်သွားတယ်နော်ဟာကာဘရော့ခ်ဒေါင်ဘရိတ်ကလာလေဟိုဘာဘရိတ်ဒေါင်အဲ့တော့ပြီးသွားပြီဆိုတော့ဘရော့ခ်ဒေါင်ဟာကာဘရော့ခ်ဒေါင်သူကပြတ်သွားလို့ရမလားโอเคအဲ့တော့ကိုကတရားရုပ်ကိုတနေရာကိုလိုက်ပို့ပြီးတယ်နော်တနေရာကိုကားလေးနဲ့ခေါ်သွားပြီးတော့ချထားပြီးခဲ့တယ်အဲ့ဆိုဘယ်လိုပြောလဲ drop off ရမလားသွားပြီးတော့ကျူတယ်ဆိုရင်တော့ pick up ရမလား